ပြည်သားပါတော်ပြည်တော်ဥရာကြီးနေတကွာအားလုံးရှင်လန်းဆံပေးကြပါစီကျွန်တော်ကတော့တောင်တွင်းကြီးမြေဆန္ဒရေကဥမင်းသိမ်းဖြစ်ပါတယ်ကျွန်တော်ပြည်တော်ဥရာကြီးမှာတစ်ဆင့်သက်ဆိုင်ရာဝန်ကြီးဌာနကိုမေးမြန်းလိုတာကတော့တောင်တွင်းကြီးမြို့နယ်ရေဘဲဆယ်ဤလက်ရမြောင်းမကြီးပေါ်မှာဖြတ်ပြီးဖလုံးလိုလဲခေါ်တဲ့စူပါပက်စိတ်လိုလဲခေါ်တဲ့ရေတယောက်ကြီးများတက်ဆင့်ပေးရန်အစီအစဉ်ရှိမရှိ
lu shi ba de. Le ya myaw ma ji ha taw lin ji myo ne ko a shi taw yak ga ni bi yo a naw myaw a yak ko phyat tan phaw lut tha bi a shi 14 mai ni ba shi ba de. Ye kwe lat tan di wain 73 ku shi ba de. Di wain 73 ku shi do le be de ge ye pe wi nai na ga law di wain 3 ne di wain 4 taw da phit ba de. Mu ne ye sia mu chaung le se twin ko ye win yauk nai mu ha lun ne ba de. Jan ne di wain 10 ku ko ye ma pwi ye ma pe wi nai ma u. Let me throw me out of divine miasa pinida, nipon miasua, jababi. Tajong, he said, ye shall be, Dimyongi pao be grega, myong out banga, zabasa, don't you chew, toka, yoja yabaro. Dibian said ye, leya myoma ye, leya vega, season lare, a guyuma voga, sija lare, chomia, jumia ye, jimia. Leya myoma ye, myombong, jimiago, jopia nanjin, loma, mashiba. ဒါကြောင့်လက်ရမြောင်းမကြီးရဲ့ရှိဘက်ချမ်းကတောင်းတမြန်ကတော့ဆယ်ရီမရတော့လေတဘာဝချောင်းရီရိုးရီများရပြီစပါးဆက်နေကြပါတယ်လေဝဲဘက်ချမ်းကတော့မိုးကောင်းမှသာစပါးဆက်နေကြပါတယ်ကျွန်တော်တို့မကွေးတဲ့နေသားကြီးဆိုပြခွေးရံမုံငွေနဲ့ဒီလက်ရမြောင်းမကြီးဘောကဖြတ်ပြီးတော့လွန်ခဲ့တဲ့နှစ်များကဖလူးမလို့ခေါ်တဲ့ရေရောက်များကိုဆောက်လုပ်တက်စင်ပေးနိုင်ခဲ့ပါတယ်ဒါကြောင့်လေအေကများစွာရေငါချင်းဘေးက
ဒီလိုလိုတော့တောင်လေမမြရဲ့ဘဝအမောကိုဖြေဖြောက်ပြီးနိုင်ရပါတယ်အခုချိန်မှာတော့ဖလုံးများတိဆောက်ပြီးစီးခဲ့ပါတော့လေအခြားလူဝတ်တော်နေရာများကြံရှိနေပါသေးတယ်ဒီကစားဒေသခံတောင်လေမမြကလည်းကျွန်တော်တို့လူတော်ကိုလည်းများထံဖလုံးများထပ်မှန်ပြီးတော့တိဆောက်ပေးဖို့တစားစားတောင်းဆိုလေးရှိပါတယ်ဒါကြောင့်ဆယ်ရှိပြီရေမရမြောင်းရှိပြီရေမရှိတဲ့နံပါတ်နံမဲကျော်ရပဲဆယ်ကြီးရဲ့လက်ရမြောင်းမကြီးကိုဖြတ
The Mamia is an hour, she's one named Bodway. Solo be a season seems in Bimian, Solo busy Duare, Palumia, Sidio Mia with me watching and dreaming named Bodway, Genoa, Bawa, Pointing, then Biago and Bibayan, Liza of Banjavare. Next, a debongar down in your name, you won't shibari. Dimbibo, my Jebele, and your Majigu, a Biao legend of Biatavari. Yedo Iria, Neon Sawine, Biatavari. တကယ်တော့ရေတောက်ဣရိယာမဟုတ်တော့ပါဘူးရေငတ်နေတာပါဒါကြောင့်မြန်ပြထားတဲ့အရှိဘက်ကယူမဘုကကြက်လာတဲ့ရေစီးမြကိုရေဘေးလက်ရမြောင်းမကြီးဘုကဖြတ်ပြီးရေတယောက်ဖလူမြဆောက်လို့ပြေးဖို့တောင်းဆိုနေကြတာဖြစ်ပါတယ်နေက်စ်ကျွန်တော်တို့တိုင်းဒေသကြီးရံပုံငွေနဲ့ကျွန်တော်ဆောက်ထားတာဖြစ်ပါတယ်ဖလူမြဖြစ်ပါတယ်ရေတယောက်ဆိုတာထိုကဲ့သို့လက်ရမြောင်းမကြီးဘုကနေပြီးတော့ဖြတ်ပြီးတော့ ရှိမရှိတဲ့မြောင်းမကြီးဘုကနေဖြတ်ပြီးတော့ဒီဆောက်ထားတာဖြစ်ပါတယ်နေက်စ်အခုလည်းမြင်နေတိုင်းပါပဲလက်ရမြောင်းမကြီးကအောက်ကပါသို့တော်မြောင်းထဲမှာရေမရှိပါဘူးထို့ကြောင့်လက်ရဘက်ကနေလက်ဝဲဘက်ကိုကျွန်တော်တို့အထုကဲ့သို့ဖလူမြားတက်ဆင်ပြီးဆောက်ထားခြင်းဖြစ်ပါတယ်နေက်စ်ဖလူမြားဖြစ်ပါတယ်နေက်စ်ဒေသကန်တောင်းလူတွေမှာများရေများဖြတ်သန်းသွားလာတယ်ကိုဝမ်းမတ်တာကြည့်ရှုနေပုံဖြစ်ပါတ
ဒီသာဤအစိုးရဖွဲ့ဖြေကြားချက်နဲ့တူပေါင်းဆက်ဖြေကြပါမယ်။ဥက္ကရာယိခင်ဗျာ။ဘဂွေတန်းဒီသာဤတောင်တွင်းကြီးမြို့နယ်တွင်မှာရံမဲကြီးလောင်းတမန်ကို2022ခုနှစ်ကတိစောက်ပြီးစီးခဲ့ပါတယ်။တဝဲမြောင်းမကြီးကတော့အလှယခုနှစ်မှန်ရှိပြီးတော့လက်ရမြောင်းမကြီးကတော့အလှယ23မိုင်ပေါင်ဝင်တဲ့စေတောက်စနစ်ကိုလည်းပဲတပါတယ်တိစောက်ခဲ့ပါတယ်။ရာသူတို့ပြောင်းလဲခဲ့မှုရဲ့အကျိုးဆက်ကြောင
တမန်ဒီယုံဝင်ရောက်မှုတွေညွန်နေလာခဲ့ပါတယ်တမန်ဒီရှိတဲ့နေရာတဘာဝမိမြင့်နေမြင့်အနေထားရလဲမိုးစဘာစိုက်ပျိုးရေးပွေးဝေးရမှာလဝဲမြောင်းမကြီးအဆုံးထိရေဝေးပေးဝေးနိုင်တော့လဲပဲလက်ရမြောင်းမကြီးအနေနဲ့အောင်းလံတောင်းလင်းကြီးကားလန့်ထိပေးတိုင်း 1600ခုကနေစီးလာတဲ့မြောင်းရဲ့လက်ရပဲခြံရိုးချောင်း17ခုကနေစီးလာတဲ့မြောင်းတွင်းရဲ့စီးဝင်ရည်တွေကိုလိုတဲ့ရည်အဆောက်လိုအပ်တဲ့ရည်ရအဆောက်ဦးတွေတိစောက်ပြီးတော့ထိန်းချုပ်ကလက်တံမြောင်းရည်တွေဟာတစ်ဆင့်ရေးပေးဝေနိုင်ရည်ကိုစီမံဆောင်ရွက်လက်ရှိပါတယ်။ဒါအပြင်လက်ရမြောင်းမကြီးအဖျားပိုင်းမှာရှိတဲ့ပကံကုန်းရွာအနီးကရေယာမီးတွေနဲ့ပန်းတော်ငယ်ကြီးပါမူလာရန်ကြောင့်ရည်နှင်းမြှုပ
Longer than a house is a good banana. We don't need a young woman. Yamelea, young magi, be they don't know the town, don't know chow town, lea, net don't know control, lea aroma. Here you are from Tongu, this how big you are. Say you, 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 ตรงๆณท่องนี่ตรงณท่องเนี่ยงาตรงกูตรงเตียรุมาอีตะเลี่ยวฟลุงงากูแท่มันดีสอบผู้ลัวได้สิจ้อซีซิตุ้ยสิอ่ะบาเลยโอกราอีกระเหมียยําเมเซเลี่ยวหมองมาจีออกไปเอเรียดิมูซวาเซปิ้วยยัดสิบุเนยีจีเนี่ยมุบยอบาตะตาบุด้วยกวินซินซิซิพี่รอลัวได้ยีเบอสอหงนี่ดีสอบผู้ณท่องณเซณท่องณเซติปันนาเนี่ย ဝေဒန်ဒေတာကြီးအစိုးရဖွဲ့ရမှုဝင်မှာထဲသွင်းရတာတောက်ခံဆောင်ရွက်သွားမှာဖြစ်ပါတယ်။ရမုံငွေရရှိမှုမှာမူတည်ပြီးမိမိတို့ဆယ်မျောင်းနဲ့ရေသုံးချမှုစီမံခန့်ခွဲဦးစီးဌာနမှာလုပ်ငန်းများအကောင့်တွေဖို့ဆောင်ရွက်ပြီးတော့မှာဖြစ်ကြောင်းဝေဒန်ဒေတာကြီးအစိုးရဖွဲ့ရဲ့ဖြေကြားခြင်းနဲ့တူပေါင်းဆက်ဖြေကြားပါတယ်။ကျေးဇူးတင်ပါတယ်။